ဒီနေ့ပြောပြချင်တဲ့စကားကတော့တင်ဆိုင်တာတင်ရေးရမယ်ဆိုတဲ့စကားဖြစ်ပါတယ်ပထမတစ်ခုကတော့ What goes around comes around What goes around comes around ကိုယ်စီကထွက်သွားတဲ့အရာကကိုယ်စီကိုပြန်လာတတ်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်နောက်ဒုတိယတစ်ခုပြောလို့ရတာကတော့ You reap what you sow You reap what you sow တင်ဆိုင်တာကိုတင်ရေးရမယ်အဲ့လိုအဓိပ္ပာယ်ဖြစ်ပါတယ်နောက်တစ်ခုကတော့ Life is an echo Life is an echo ဘဝဆိုတာဟာပဲ့တင်တန်လို့ပဲဘဝဆိုတာကပဲ့တင်တန်ဖြစ်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်တင်ဆိုင်တာကိုတင်ရေးရမယ်ဆိုတဲ့အဓိပ္ပာယ်နဲ့ဒီဝါကျသုံးမျိုးသုံးလို့ရပါတယ်ကျေးဇူးတင်ပါတယ်